DVU 6G နေတူရဲမှာအင်ကာကြာတပရီတောက်ကြစနီဒီနေ့နဲ့၄ခုပါနေမယ်ဆိုရင် DVU 6ကိုပြီးဆုံးအောင်ကြည့်သွားတင်ပါတယ်။ဒါကြောင့်လဲဆိုတော့ကျွန်တော်ဒီနေ့ပြပြပေးသွားမယ်အကြောင်းအရာတွေမှာဆယ်လာပိုင်းအတွက်ကံကောင်းမဲ့နေ့နဲ့၄ခုအကြောင်းကိုပြပြပေးသွားမှာဖြစ်ပြီးတော့အဲ့နေ့နဲ့ညကအင်ကာကြာတပရီတောက်ကြစနီစားတဲ့နေ့နဲ့၄ခုဖြစ်ပါတယ်။ဆိုတော့ဒီအင်ကာကြာတပရီတောက်ကြစနီဒီနေ့နဲ့၄ခုအနေနဲ့ကဆယ်လာပိုင်းအတွက်ကံကောင်းတဲ့နေ့နဲ့လေးတွေမပါလာတာဆိုတော့ဒါဘလို့အကြောင်းအရာတွေကောင်းမွန်လာမယ်ဘလို့အနေထားလေးတွေအဆင်ပြေလာမယ်ဘလို့မျိုးအပြောင်းလဲတွေဖြစ်သွားမယ်ဆိုတဲ့သဘောတရားတွေဆယ်လာပိုင်းဆိုကာလာမှာဒီအင်ကာကြာတပရီတောက်ကြစနီအနေနဲ့ဘလို့ကိစ္စရဲ့ဒီမှာတော့ထူးထူးခြားခြားကြုံတွေ့လာရမယ်ဆိုတဲ့အကြောင်းအရာလေးတွေကိုကျွန်တော်မျှဝေပေးသွားချင်တာဖြစ်ပါတယ်ခင်ဗျာ။ဗီဒီယိုလေးကတော့ကျွန်တော်နည်းနည်းလေးတော့ရှင်းသွားမယ်ခင်ဗျာ။နေ့နဲ့တစ်ခုချင်းဒီအလိုက်ကိုကျွန်တော်အသေးစိတ်ပြီးရှင်းပြချင်လို့ဖြစ်ပါတယ်။ကျွန်တော်ပထမဦးဆုံးကံကောင်းတဲ့အကြောင်းကိုစပြောရတာပေါ့နော်။ဆိုတော့ဒီအင်ကာကြာတပရီတောက်ကြစနီဒီနေ့နဲ့၄ခုကကောင်းတဲ့ထင်မပါလာတယ်။ကျွန်တော်ပြက်ကလေးမှသွားကြည့်မယ်ဆိုလို့ရှိရင်လည်းဒီအင်ကာနေ့ကြာတပရီနေ့တောက်ကြနေ့စနီနေ့စတဲ့ဒီနေ့၄နေ့လုံးကဟိုပြက်ကလေးရဲ့သဘောတရားတွေမှာဆိုလို့ရှိရင်သူကမကောင်းတဲ့သဘောတရားတွေမပါနေဘူး။အကုန်လုံးကကောင်းတဲ့နေ့တွေကြီးပဲ။ပြက်ကလေးမှာမိတ်ဆွေသွားကြည့်လို့ရတယ်။ဆိုတော့ဒီနေ့နဲ့၄ခုကကောင်းတာဆိုတော့မကောင်းတဲ့ဟာတွေဖယ်ထုတ်ပလိုက်မယ်ဆိုကျွန်တော်တို့ကတနင်္ဂနွေတနင်္လာနောက်တစ်ခုကဖုတ်တခုဖြစ်သွားမယ်ပေါ့နော်ဆိုတော့ဒီနေ့နဲ့3ခုအနေနဲ့ကတော့သူကနည်းနည်းလေးညံ့သွားလိမ့်မယ်ပေါ့နော်ဆိုတော့ဒီနေ့ကတော့သူကကန်ကောင်းတဲ့နေ့နဲ့4ခုပဲပြောမှာပါနော်ဆိုတော့ကန်ချင်တွေကတော့ကောင်းမွန်လာပြီဆိုတော့ဘလူရီကောင်းမွန်လာမလဲပေါ့နော်ဒီအချက်တွေကမိတ်ဆွေတို့အရင်ကြီးကြည့်ပါတယ်ဆိုတော့ကန်ချင်တွေကကောင်းမွန်လာတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့စိတ်ပိုင်းဆိုင်ရာအရာဆိုလို့ရှိရင်တော့သူကကောင်းတဲ့အရာလေးတွေကိုစတင်ပြီးတော့မှကြုံတွေ့ပြီးတော့ခံစားလိမ့်မယ်ဒီထဲမှာကန်အကောင်းဆုံးအနေနဲ့ကျွန်တော်တို့ထည့်ရမယ်ဆိုလို့ရှိရင်ကြာတဝေးသားသမီးတို့ထည့်ရမှာဒုတိယအနေနဲ့ကတော့ကျွန်တော်တို့စနေသားသမီးတို့ထည့်ရမှာဖြစ်ပါတယ်ဆိုတော့ကြာတဝေးစနေကပထမဒုတိယအနေနဲ့သွားတယ်နောက်တစ်ခုအင်ကာနဲ့တောက်ကြနေရတော့ဒါတတိယစတုထအနေနဲ့ကျွန်တော်ကပ်ပြီးတော့မလိုက်နေတာဖြစ်ပါတယ်။ကံကောင်းတဲ့နေ့နဲ့နေ့ကဒီချာတာဘရီကနေစကောင်းတာစနေရလည်းဒုတိယနေ့ကနေကောင်းတာဆိုတော့ကျွန်တော်ကစိတ်ပိုင်းဆိုင်ရာကြည့်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာကိုယ့်ရဲ့စိတ်ထဲမှာမကျေနပ်တဲ့အကြောင်းအရာတွေကိုယ့်ရဲ့စိတ်ထဲမှာခံပြင်းစရာကိစ္စတွေရှိနေမယ်ဆိုရင်ဒီအင်ကာချာတာဘရီတောက်ကြစနေဒီနေ့နဲ့၄ခုအနေနဲ့ကခံစားချက်တွေပွင့်ထွက်လာပြီးတော့မှဆယ်လာပိုင်းဆိုကာလာမှာအာဂျိုခနဲနဲ့အမှန်အပြည့်နဲ့လှုပ်ရှားရုန်းကန်ရမယ်ဆိုတဲ့သဘောတရားတွေတက်ရောက်လာတာဖြစ်ပါတယ်။အဲ့အတွက်ကြောင့်စိတ်ပိုင်းဆိုင်ရာမှာခံစားချက်တွေအပြည့်အဝဝင်နေတတ်တယ်။ငါဒီဟာကိုငါလှုပ်ကိုလှုပ်တော့မယ်။ငါဒီဟာကိုခြောက်ခြားရမယ်ကွာ။ငါဒီကိစ္စကိုမရရအောင်လုပ်မယ်ကွာ။ငါဒီဟာဖြစ်ကိုဖြစ်ရမယ်ကွာ။စသဖြင့်အဲ့လိုမျိုးကိုယ့်ရဲ့စိတ်ထဲမှာတခုခုပေါ့နော်ကိုယ့်ကိုတွန်းအားပေးလိုက်တဲ့ပုံစံလေးတိုင်းပဲဝုန်းဆိုပြီးတော့မှစိတ်ခံစားချက်တွေကဟိုအရန်ကိုအားကျိုးမှန်တယ်ဖြစ်ပြီးတော့ဟိုကြိုးစားခြင်းနဲ့စိတ်ပုံစံမျိုးလေးတွေတဖွာဖွာပေါ်ပေါက်လာတဲ့ပုံစံလေးရှိတယ်။ငါအရင်တုန်းကတော့ဘယ်ကိစ္စကြောင့်မလို့ငါငြိမ်နေခဲ့ရတာ။ငါအခုကတော့စပြီ။အဲအခုကတော့ငါချပြီ။အဲ့လိုမျိုးပုံစံမျိုးတွေများသွားမှကြုံလာတတ်တာပေါ့နော်။အဲ့ဒီအတွက်ကြောင့်ကိုယ့်ရဲ့အတိတ်မှာကိုကိုရိုင်းအနေနဲ့ကနှောင့်နှီးခဲ့တဲ့ကိစ္စတွေအဲဒါမှမဟုတ်ကိုယ့်ရဲ့အတိတ်မှာအဲကိုယ့်ရဲ့စိတ်ထဲမှာပေါ့နော်ကိုယ့်ရဲ့အတိတ်တုန်းကကိုယ့်ရဲ့စိတ်ထဲမှာခံစားချက်လေးတွေတခုခုညှိုးသိမ့်ထားခဲ့ရတဲ့ကိစ္စတွေရှိမယ်ဆိုရင်လုံးဝဖောက်ထွက်လိုက်ဖို့အကောင်းဆုံးပဲလုံးဝစတင်လိုက်ဖို့အကောင်းဆုံးပဲဒါကိုယ့်ရဲ့လုပ်ငန်းပိုင်းနဲ့ပတ်သက်လို့ရတော့လည်းကောင်းဒါမှမဟုတ်ကိုယ့်ရဲ့လူမှုရေးပိုင်းနဲ့ပတ်သက်ရတော့လည်းကောင်းငါဘယ်တော့ကတော့ဘလိုမျိုးသီးခံခဲ့ရတာငါခုတော့မရတော့ငါပြန်ပြောတော့မယ်ငါဘယ်ရတော့ငါချတော့မယ်ဘယ်ရတော့ငါပြက်ပြက်သားသားလှုပ်လိုက်တော့မယ်အဲဒီလိုပုံစံမျိုးလေးတွေများသွားဖြင့်ဖြစ်လာတတ်တယ်အဲအဲ့တော့ကြောင့်ဒီဆယ်လာပိုင်းမရောက်ခင်6လပိုင်းနောက်ဆုံးအပတ်မှာကလေးကကိုယ့်ရဲ့ဒီအတွေးတွေထဲမှာအစပေါ့နော်ဒီအင်ကာကြာတာပြတောက်ကြစနေနေနဲ့ကိုယ့်ရဲ့အတွေးတွေထဲမှာကအစငါဆယ်လာပိုင်းကျရင်တော့ငါဘာတွေလို့လောက်ကိုလောက်တော့မယ်ကွာပေါ့နော်ဒါလိုမျိုးအတွေးလေးတွေလည်းညာသွားဖြစ်ဝင်လာတတ်တယ်ဒါကတော့ကောင်းတဲ့အတွေးပါအဆင်ပြေတယ်ကောင်းမွန်တယ်တတ်မှတ်လို့ရတယ်အဲတခုဒီညမှာ3B တရားရှိတာကစိတ်လိုက်မှန်ပါမလုပ်ဖို့ကအရင်ကြီးကြီးတယ်တတိယရှာလေးချင့်ချိန်စဉ်းစားဆုံးဖြတ်ပြီးတော့မှတွားတာကကိုယ့်အတွက်ပိုကောင်းမယ်အဲအဲ့အတွက်ကြောင့်အင်ကာကြာတာပြတောက်ကြစနေဒီနေ့နဲ့၄ခုအနေနဲ့က6လပိုင်းလာကုန်ပိုင်းအဲ့ပြီးတော့ဆယ်လာပိုင်းပထမအပတ်ဒီဝင်းကျင်ဆိုတဲ့ကာလတွေမှာအရေးကြီးကိစ္စတွေအထူးထူးခြားခြားပေါ့နော်စဉ်းစားဆုံးဖြတ်ချက်ချရမယ့်ကိစ္စတွေတခုခုပြက်ပြက်သားသားပြောဝဆိုရမယ့်ကိစ္စမျိုးတွေကြုံလာတတ်တယ်အဲ့လိုကိစ္စတွေမှာကြာရင်တည်တည်ရှိရာလေးကိုယ့်ရဲ့အုံနောက်လေးညံလေးကိုလှော်ဝါသုံးပြီးတော့မှရှေ့ဆက်လိုက်တာကမိတ်ဆွေတို့တော့ပို့ပြီးတော့မှအဆင်ပြေနေမှာဖြစ်ပါတယ်ဆိုတော့စိတ်ပိုင်းဆိုင်ရာအပြင်အားကောင်းလာတာဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့စိတ်ထဲမှာအရင်လိုမျိုးမဟုတ်တော့ဘူးပေါ့နော်ကိုယ့်ရဲ့စိတ်ထဲမှာအရင်လိုမျိုးမဟုတ်တော့ဘူးငါအရင်လိုမျိုးအရင်ကလိုမျိုးငါမဟုတ်တော့ဘူးငါသီးမခံတော့ဘူးငါဘာနေနေငါပြန်လှုပ်တော့မယ်ငါပြန်ပြီးတော့မှကြိုးစားတော့မယ်အဲငါအရင်တော့ငါလူမျိုးလူမဟုတ်တော့ဘူးအဲဒီလိုပုံစံလေးတွေများသောအဖြစ်ဝင်နေတတ်တယ်ဆိုတဲ့သဘောတရားပေါ့နော်အဲ့တော့ကြောင့်များသောအဖြစ်တော့အင်ကာကြာတာပြတောက်ကြစနေအားကောင်းမှန်ကောင်းတဲ့အတူတိုးတက်ပြောင်းလဲလာတယ်လို့ကျွန်တော်တတ်မှတ်လို့ရတယ်ဒါတော့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်တာပေါ့နော်ဆိုတော့ကြာတာပေးကနေကျွန်တော်စပြီးတော့မှတစ်ခုချင်းရှင်းပြပါမယ်။အခုကကျွန်တော်ကြာတာပေးအကြောင်းအရင်ဆုံးပြောရကြပါမယ်နော်။ဆိုတော့ကြာတာပေးသားသမီးတွေရဲ့ကံကြမ္မာကြည့်မယ်ဆိုလို့ရှင်သူကဆယ်လာပိုင်းဆိုကာလာမှာထိတ်ဆုံးမှရှိနေရ။အဲ့တော့ကြောင့်ဘာပဲနေနေပထမဆုံးဟေ့ဆိုလို့ရှင်ကြာတာပေးသားသမီးကအရင်ဆုံးဖြစ်မှာ။ကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်ပေါ့နော်ဒီဆယ်လာပိုင်းနေမှာကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်ကြာတာပေးသားသမီးကထိတ်ဆုံးကနေဖြစ်တတ်တယ်အဲ့လိုပုံစံမျိုး။အဲ့အတွက်ကြောင့်ကြာတာပေးသားသမီးတွေကထိတ်ဆုံးကိုရောက်နေတာဖြစ်တဲ့အတွက်ကြောင့်
ကိုယ့်ရဲ့အလောက်ကိုင်းပိုင်းနဲ့ဆက်ဆက်လူကအကြီးကဲတွေနေရာမှာတာဝန်ယူထားတဲ့ဂျာတာဝိသားသမီးဆိုရင်ဒါကို့အတွက်ဟိုထူးထူးခြားခြားအပြောင်းလဲလေးနေအတူဆိုပေးချက်ကြီးကြီးမှချရတဲ့ကိစ္စတွေကို့အတွက်တခုခုထူးခြားကောင်းမွန်သွားစရာကိစ္စမျိုးတွေကြုံလာတတ်တယ်အလောက်ကိုင်းနဲ့ပတ်သက်လို့အကြီးကြီးမားမားကိစ္စတခုခုစီစဉ်ဆောင်ရမ်းဖြစ်တာမျိုးသို့မဟုတ်ဆိုပေးချက်တခုချဖြစ်တာမျိုးဒီလိုမျိုးကိစ္စမျိုးတွေကြုံလာတတ်တယ်ကောင်းတဲ့ထင်မှာပါတယ်ဒါပေမဲ့အောက်လိုက်ရတိုင်းနဲ့ပတ်သက်တော့မကောင်းဘူးအဲဒီကြောင့်ဂျာတာဝိသားသမီးတွေလုပ်ငန်းတခုခုမှဦးဆောင်နေရတယ်သို့မဟုတ်လုပ်ငန်းလေးတွေစထားတယ်ကိုကကိုပိုင်လုပ်ငန်းလေးတွေစနေရလူတွေဖြစ်မယ်ဒီလိုနေရာတွေမှာကြာရင်ကိုယ့်ရဲ့အောက်လိုက်ငယ်သားတွေနဲ့ပတ်သက်တဲ့ပြဿနာလေးတွေရင်းဆိုင်ကြုံတွေ့ရတာမျိုးတွေဖြစ်တတ်တယ်အဲကိုယ့်ရဲ့ဒီဘယ်လိုရမလဲကိုယ့်ထက်အသက်ငယ်တဲ့သူပဲဖြစ်ဖြစ်ကိုယ့်ရဲ့လက်အောက်ကဝန်ထမ်းတွေပဲဖြစ်ဖြစ်ဒါမျိုးနဲ့ဆက်ဆက်လို့အဆင်မပြေအောင်ဖြစ်တယ်နော်အဓိကတော့ကိုယ့်ရဲ့အောက်လိုက်ငယ်သားနဲ့ပတ်သက်သတိထားလို့ပြောချင်တာဖြစ်ပါတယ်ခင်ဗျမိသားစုနဲ့ပတ်သက်တဲ့ကဲချီနေမှာတော့သူကဂျာတာဝိသားသမီးတွေပြန်ကောင်းလာတယ်ဆိုတော့ကိုယ့်ရဲ့အဖေမင်းကြီးကိုမောင်နှမတွေဆက်သက်ပြီးဒါနဲ့ဆက်သက်လို့အဆင်မပြေအောင်မျိုးဆိုရင်နော်ပြန်ဆင်ပြေလာမယ်လို့တတ်မှတ်လို့ပြရတယ်ကိုယ့်ရဲ့အိမ်မိသားစုနဲ့ဖြစ်ပေါ်နေတဲ့အခက်အခဲတွေအလုံးကြီးပါပြန်ဆင်ပြေလာမယ်လို့တတ်မှတ်လို့ပြရတယ်ဂျာတာဝိသားသမီးတွေအနေနဲ့ကအလောက်ကနေပတ်သက်လို့ကဟိုကိုယ်ပိုင်လုပ်ငန်းတွေများသောပြီးကောင်းတယ်ကိုကိုယ်တိုင်ဥဆောင်ရဲ့လုပ်ငန်းတွေပိုးအဆင်ပြေမယ်ဂျာတာဝိသားသမီးလက်ရှိမှာလုပ်ငန်းလေးတွေစထားတယ်လုပ်ငန်းလေးထူထောင်ထားတယ်ဒါဆယ်လာပိုင်းဆိုကာလာမှာပို့ပြီးတော့မှကောင်းတဲ့ဘက်ကိုရောက်သွားမယ်အဆင်ပြေသွားမယ်လို့တတ်မှတ်ရတယ်ငွေကြေးပိုင်းမှာတော့ဂျာတာဝိသားသမီးတွေကအနည်းနဲ့အများလေးအားနည်းရမှုတွေတွေ့ရတယ်ငွေကြေးပိုင်းဆိုင်ရာအဖြစ်အားနည်းမှဖြစ်တဲ့အတွက်ကြောင့်အလောက်ကတော့လုံလုံနေရတယ်တစ်ဖက်ကပေါ့နော်အလုပ်ငန်းတော့အဆင်ပြေနေတယ်လုပ်ငန်းတော့ run နေတယ်လုပ်ငန်းတော့သွားနေတယ်ရှေ့ဆက်နေတယ်အဆင်ပြေနေတယ်ကောင်းမွန်နေတယ်ဒါပေမဲ့ငွေကြေးပိုင်းမှာကျတော့သူကတိတ်ပြီးတော့မလောက်တော့ဘူးပေါ့နော်ကိုကအရှိကအလောက်တားအများကြီးပဲလုပ်နေတာငွေကြေးပိုင်းမှာကျတော့အရင်အားကျုံးမှန်တယ်မဟုတ်နေဘူးအဲ့တော့ငွေကြေးပိုင်းမှာကျတော့ကိုအနေနဲ့ကတခါခုစိုးရင်ရတဲ့ကိစ္စတွေကိုရဲ့ငွေကြေးပိုင်းဆိုင်ရာအဖြစ်ဒီဆယ်လာပိုင်းဆိုကာလာမှာပြန်လဲပြီးတော့တွက်ချက်စီစေးရမယ့်ကိစ္စတွေဒီလိုကိစ္စတွေပေါ်လာတတ်တယ်ဒီလိုကြောင့်ဂျာတာဝိသားသမီးတွေပတ်သက်နေပိုင်းချီရငါးရာမီပိုင်းမြဲရှိမယ်ဆိုရင်ဒါလုံးဝသတိထားဖို့လိုအပ်နေမှာလို့တတ်မှတ်လို့ပြရတယ်ဒါပေမဲ့ဂျာတာဝိသားသမီးတွေတို့ကအကောင်းမွန်ဆုံးကာလာဖြစ်မဲ့အတွက်ကြောင့်ဒီဆယ်လာပိုင်းဆိုကာလာတွင်းမှာတော့ဂျာတာဝိသားသမီးအနေနဲ့ကအရင်ကြီးဆိုးဆိုးဝါးကြီးဖြစ်ပြီးတော့ကိုအတွက်အရင်ကြီးကိုဆိုးဝါးထိခိုက်နစ်နာရလောက်တဲ့အတိုက်အတန်မျိုးကတော့မဟုတ်တတ်ဘူးသူကလည်းသူတို့ကောင်းတဲ့ဘက်ကိုပဲသွားနေမှာဆိုတော့ညာတော့အဖြစ်ကတော့အဆင်ပြေရဲ့လို့ကျွန်တော်တတ်မှတ်လို့ပြရတယ်ပြီးတော့ဂျာတာဝိသားသမီးအနေနဲ့ကအေးအေးဆေးဆေးမနေရတဲ့ပြဿနာဘာလို့ဆိုလုပ်ငန်းတွေအဆင်ပြေလာမှာကိုဖြစ်ချင်တာတွေကိုလုပ်ချင်တာတွေလုပ်ဖို့တော့အခွင့်အလမ်းကောင်းတွေပေါ်လာမှာဆိုတော့အေးအေးဆေးဆေးအငြိမ်ပြီးနေနေရမယ့်ကာလတော့မဟုတ်တော့ရုံးကန်လှုပ်ရှားရမယ်တော့ရမယ်လာရမယ်ဟိုနေရာတော့လိုက်ဒီနေရာတော့လိုက်တနေ့တနေ့ဆိုအေးအေးဆေးဆေးထိုင်ပြီးတော့မှစကားတွေပဲပြောနေဖို့တော့အချိန်လေးမရှိဘူးငါဘာပြီးဘာလုပ်ရမယ်ဆက်သမီးကိုယ့်ရဲ့စိတ်ထဲမှာအဲ့လိုမျိုးပုံစံမျိုးလေးတွေအတွေးခေါ်လေးတွေဝင်နေတတ်တယ်ဆိုတဲ့သဘောတရားပေါ့အလောက်ကနေပတ်သက်တာတော့အပြောင်းရှိအပြောင်းလဲဆိုလို့ရှင်တော့မလုပ်သင့်ဘူးငွေကြေးပိုင်းမှာတော့များသောအားဖြင့်ချေးရငါးလားအမခဏဒါလေးတွေတစ်ချက်သတိထားပေးရင်အဆင်ပြေတယ်ပြီးတော့အောက်လက်ငယ်သားနဲ့ပတ်သက်တာလေးတစ်ချက်သတိထားပါတော့တကောင်လေးတွေတစ်ချက်ရှိပါလိမ့်မယ်ကျာဝိသားသမီးတွေရဲ့မြစ်တာရင်နဲ့ပတ်သက်တဲ့ကံကြမ္မာအဖြစ်ဆိုရင်တော့ကောင်းတယ်။အနည်းဝေးနေတဲ့ချစ်လူကြီးသားတွေဆိုလို့ရှင်တော့တိတ်တော့အဆင်မပြေဘူး။အဲဒါကြောင့်ကျာဝိသားသမီးတယောက်လက်ရှိမှာကိုကချစ်လူကြီးသားရှိထားတယ်။ဒါဆယ်လာပိုင်းတော့လည်းရောက်ပြီဆိုတဲ့အတိုင်းတော့မှအနည်းလေးဝေးနေတယ်ဆိုရင်ဒါသတိထားဖို့လိုအပ်နေမှာစိတ်ညစ်သွားတာမျိုးဖြစ်တတ်တယ်။အရင်ကထက်စားလို့ရှင်ရင်နှစ်ယောက်သားအနည်းနဲ့စကားတွေတိတ်မပြောပြတော့တာတို့နှစ်ယောက်သားအနည်းနဲ့အနည်းလေးဝေးกว่าပြီးတော့မှအကင်းกว่านี่တို့ခံစားမိရမျိုးတွေတို့ဒါလိုမျိုးဖြစ်ရတတ်တဲ့အခိုက်အတန့်မျိုးတွေကြုံလာတတ်တယ်ပေါ့။ဆိုတော့မြစ်တာရေးပိုင်းမှာတော့သူကမကောင်းဘူးလေတော့မဟုတ်ပါဘူးကောင်းတော့ကောင်းပါဒါပေမဲ့နည်းနည်းလေးဝေးกว่าတဲ့တဲ့ဘော်ဒီရီပါတယ်အဲ့ဒါလေးတော့တချက်တော့တတိထားဖို့လိုအပ်နေမှာအဲဂျာတာဝိသားသမီးဒီနေ့ကနောက်ဆုံးအနေနဲ့ပြောချင်တာတော့ဂျမ်းမိုင်ပိုင်းမှာနော်ဂျမ်းမိုင်ဒီနေ့ကကျတော့ဂျာတာဝိသားသမီးဒီနေ့ကဥကောင်းပိုင်းတစ်ချက်တတိထားမယ်ကောင်းကောင်းကဖြစ်စရာကြီးကောင်းနောက်စရာကိစ္စကြီးအဲမျက်စိမျက်လုံးသွားတဲ့ဖုန်းနဲ့ပတ်သက်တဲ့ကိစ္စကြီးဒီလိုဘော်ဒီရီလေးပြများသွားဖြစ်ရင်ကြုံရတတ်တယ်အဲဒါဒီမှာတော့တချက်တော့တတိထားဖို့လိုအပ်နေမှာကျတော့ဝိသားသမီးနေနေကကျွန်တော်တို့ကံကောင်းတဲ့အချိုးပြီးကနန်းနေပါရင်ညာတွေကတော့ကျွန်တော်နောက်ထပ်ကြတာဘရေးတွေအတူတီးတန့်ဘူးယူမှာတော့တင်ပေးမယ်ပေါ့နော်ဒီနေ့ကတော့ကျွန်တော် overall ပြောရတာဆိုတော့လေနော် okay ကျတော့ဝိသားသမီးတွေအဲ့လောက်တိထားမယ်မိတ်ဆွေလုံလောက်ပြီနော်ကျတော့ဝိပြီးလို့ရှိရင်ကျွန်တော်ဒုတိယကံအကောင်းဆုံးကျွန်တော်တို့စနေကြောင်းပြောကြရမှာနော်ဆိုတော့စနေနေ့နဲ့ပြောမယ်ဆိုလို့ရှိရင်ကျတော့သူကကောင်းတဲ့ဘန်ကိုရောက်တယ်စနေသားသမီးနေနေကအဆင်ပြေတယ်ကောင်းမွန်တယ်ရှေ့ကကျွန်တော်ပြောသွားတယ်ကျတော့ဝိသားသမီးနေနေထတ်တူလောက်သွားကြတယ်တော်တဲ့သူအဆင်ပြေတယ်ကောင်းမွန်တယ်ဆိုတဲ့အတိုင်းအတာမှာရောက်တယ်တခုပြဿနာရှိတာကစနေသားသမီးအနေနဲ့ကအတိတ်ကဖြစ်တဲ့ပြဿနာတွေကြားရနေရုံမထွက်နိုင်တဲ့ပြဿနာမျိုးကြုံလာနိုင်တယ်ဟိုဘယ်လိုပြောလဲဆယ်လာဘက်ကကိုတော်တော်ဆရာပြောသလိုပဲဆယ်လာဘက်ကကျမတော်တော်ကောင်းနေဆရာမရည်ဒါပေမဲ့အရင်ကဖြစ်ခဲ့တဲ့ပြဿနာတွေပေါ့နော်ဥပမာအရင်ကကိုကပတ်စံနေပိုင်ချင်းငါထားတယ်ဆိုအဲ့ဒီပြဿနာတွေပြန်ပေါ်လာပြီးတော့အလောက်ကနေပတ်သက်လို့အခက်အခဲရှိနေမယ်ဆိုလဲဒီဆယ်လာဘက်ထဲမှာဖြစ်လာတဲ့အသစ်အသစ်တွေမဟုတ်ဘူးအတိတ်ကဟောင်းနေဟိုးအရင်ကဖြစ်ခဲ့တဲ့အကက်ခဲတွေအစမပြေမှုတွေအဲ့ဒါလေးတွေကနေပဲကိုယ်ကို၆လက်နေတာမျိုးကိုယ်ကိုစိုးရင်နေရမိတာမျိုးဒီလိုပုံစံမျိုးတွေကြုံရတတ်တာပေါ့နော်အဲ့ဒီကြောင့်စနေသားသမီးအနေနဲ့ကကျွန်တော်တို့ကကိုယ့်ရဲ့အတိတ်ကနေယုံထွက်ဖို့လိုအပ်တယ်ကိုယ့်ရဲ့အတိတ်ကနေလွတ်ထွက်ဖို့အတွက်လိုအပ်တယ်အဲ့ဒီကြောင့်စနေသားသမီးနေအနေနဲ့ကကိုယ့်ရဲ့အတိတ်ကကိုယ်လုပ်ခဲ့တဲ့အရာကိုယ်ရည်ရွယ်ထားတဲ့ကိစ္စသို့မဟုတ်ကိုယ်ကြိုးစားခဲ့တဲ့ကိစ္စဒါတွေနဲ့ဆက်ဆက်ရင်တော့ဒါသတိထားဖို့လိုအပ်နေမှာကိုယ့်ရဲ့စိတ်ထဲမှာလည်းခံပြင်းနေတဲ့ကိစ္စမျိုးတွေများသောအားဖြင့်ကြုံလာတဲ့သဘောတရားတွေတွားတယ်။စနေသားသမီးတွေစိတ်ပိုင်းဆိုင်ရာအရာဆိုလို့ရှင်တော့တွက်နေသူတော့အဆင်ပြေထင်းနေမှာတော့ပါတယ်မှာဗျ။အရင်ဆိုးဆိုးဝါးတော့မဟုတ်ဘူး။ကောင်းတဲ့ထင်မှာတော့ပါပါတယ်။ကျာတာဝိသားသမီးတွေကလုံးဝသတိထားမယ့်အချက်ကိုပြောပါဆိုအကြီးကြီးနဲ့ပတ်သက်လုံးဝသတိထားမှာကိုယ့်ထက်ရာဟုရာကကြီးတဲ့သူတွေကိုယ့်ရဲ့အဖေမင်းကြီးကိုမတော်မပဝင်းရဲ့အတိုင်းဝိုင်းမှာကိုယ့်ထက်တကြီးဝါကြီးတွေဒါတွေနဲ့ဆက်ဆက်ရင်တော့သတိထားဖို့လိုအပ်နေနေမယ်။
လုပ်ငန်းတွေပတ်သက်တဲ့ကံကြင်တွေကိုကြည့်မယ်ဆိုတော့ပုံမှန်တိုင်းလေးပဲသွားနေတာဆိုတော့လုပ်ငန်းကမှလည်းပတ်သက်လို့ကပုံမှန်တာမှန်တိုင်းလေးပဲရှိဆက်တာကိုယ့်အတွက်ပိုကောင်းတယ်လက်ရှိမိမိလုပ်နေတဲ့အရာလက်ရှိကိုကြိုးစားနေတဲ့အရာလေးကိုပဲပုံမှန်တိုင်းလေးပဲဆက်လုပ်သွားဒါဆိုကိုယ့်အတွက်ပိုပြီးမှအဆင်ပြေတယ်အလုပ်ကိမ်းတွေပတ်သက်တာကတော့များသောအားဖြင့်ကိုကိုယ်တိုင်ဦးဆောင်ရတဲ့လုပ်ငန်းတွေကိုယ်ပိုင်လုပ်ငန်းတွေလောက်ကနေတဲ့သူတွေအဖို့ကတော့ပိုပြီးတော့မှအဆင်ပြေလာမယ်တိုးတက်လာမယ်လုပ်ငန်းတွေဆိုတဲ့ပိုပြီးမှအောင်မြင်လာမယ်ဒါလို့သဘောထားရသွားတာပေါ့များသောအားဖြင့်တော့စားတော့ကုန်တို့ဆက်ပစ္စည်းတို့စေဝါတို့အင်ကာနယ်ပေါ့နော်ဘာသာစကားနဲ့ပတ်သက်တာတို့နိုင်ငံခြားနဲ့ပတ်သက်တာတို့ဒါရင်းနဲ့ဆက်ဆက်နေရတဲ့လုပ်ငန်းတွေလုပ်နေတဲ့သူစနေသားသမီးဖြစ်မယ်ဆိုရင်ပို့ပြီးတော့မှအဆင်ပြေလာမယ်ကောင်းမွန်တဲ့ပုဂ္ဂိုလ်ပို့ရောက်သွားမယ်လုပ်ငန်းကိစ္စပိုင်းနေပို့ပြီးတော့မှတိုးတက်လာမယ်ဒါလိုသဘောရတဲ့တက်ရောက်မှုရှိပါတယ်ငွေကြေးပိုင်းလေးမှာတော့စနေသားသမီးရင်းနေတဲ့ကအနေငယ်အားနေနိုင်တယ်အဲ့ဒါကလည်းကျွန်တော်ရှေ့ပြောသွားတဲ့အတိုင်းပဲလုပ်ငန်းရဲ့အတိတ်ကဖြစ်တဲ့ပြဿနာတွေကြောင့်မလို့ तू ကငွေကြေးပိုင်းမှာအားနေရပုံမှန်ဆယ်လာပိုင်းနေမှာပုံမှန်ပဲကြည့်နေမယ်ဆိုလို့ရှိရင် तू ကောင်းပြီသားအရင်ကငွေကြေးပိုင်းဆိုင်ရာအဖြစ်ပြဿနာတစ်ခုဖြစ်ခဲ့တယ်ဒါဆယ်လာပိုင်းလောက်ထိပဲပါလာတယ်ဒါလိုသဘောတရားမျိုးဆိုလို့ကျင်တာပါအဲ့တော့ကြောင့်စနေသားသမီးတော်တော်များများကဆယ်လာပိုင်းမှာကိုယ်ကြုံရမယ်အဲကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်အားလုံးဒီဘက်ကကိုယ့်ရဲ့အတိတ်နဲ့ဆက်ဆက်ပြီးတော့မှဖြစ်နေတဲ့အကြောင်းအရာမျိုးတွေလို့ပဲကျွန်တော်သတ်မှတ်လို့ရမယ်မေတ္တာဧကန်ကလည်းထို့အတူပဲအရင်ကဖြစ်ခဲ့တဲ့ပြဿနာအကြောင်းမျိုးတွေပဲနှစ်ယောက်သားပြဿနာပြန်များတာမျိုးတွေတို့အဲသို့မဟုတ်ကိုယ့်ရဲ့အတိတ်တုန်းကဖြစ်ခဲ့တဲ့အဆင်မပြေမှုလေးတွေရပဲဆယ်လာပိုင်းထိပါလာပြီးတော့အခက်အခဲလေးတွေများနေရတာဒါလို့သဘောတရားမျိုးဖြစ်တတ်တယ်နားလည်းမလားတော့မသိဘူးမိတ်ဆွေတို့နော်ကျွန်တော်အယိုးရှင်းလုံးရှင်းပြမယ်နော်ဟိုကိုကကိုလာပိုင်းနဲ့မှာခဲ့တဲ့ကတဲ့ကမေတ္တာဧကန်မှာအခက်အခဲဖြစ်နေတာအဲ့ဒါကဆယ်လာပိုင်းထိပါလာတယ်ဒါလို့သဘောတရားမျိုးဆိုလို့ကျင်တာကျွန်တော်ပြောနေတာနားလည်လားမသိနော်အတိတ်ကဟာပြန်ပါလာတာအဲ့လိုသဘောတရားမျိုးဆိုလို့ကျင်တာအဲပုံမှန်ကိုယ့်ရဲ့အတိတ်မှာပြဿနာမရှိခဲ့တဲ့လူတွေအနေနဲ့ကဆယ်လာပိုင်းမှာဘာမှမရှိဘူးတိရကျွန်တော်ပြောရတဲ့သဘောပါလားဆယ်လာပိုင်းမှာဟိုကိုကအရင်တော့ဘာမှပြဿနာမရှိဘူး ACC ပဲဒီ6လပိုင်း9လပိုင်းဒါ ACC ပဲတက်တောင့်တက်တာပဲဘာမှပြဿနာကြီးမားနေမဖြစ်ခဲ့ဘူးပုံမှန်တာမှန်ပဲဖြတ်တန်းခဲ့ရတဲ့လူတွေအနေနဲ့ကဒီဆယ်လာပိုင်းကိုရောက်လာတဲ့အခါမှာဘာမှပြဿနာမရှိဘူးအဆင်ပြေတယ်နော်အဓိကဒီအတိတ်မှာဖြစ်ခဲ့တဲ့ပြဿနာအခက်အခဲရှိနေခဲ့တဲ့လူတွေအတွက်မှသာဒီဆယ်လာပိုင်းနဲ့ကိုရောက်တဲ့အခါမျိုးမှာမှစိုးရိမ်စရာလေးတွေပြန်ကြုံရတယ်ဒါလိုသဘောတရားမျိုးဆိုလို့ကျင်တာပါအဲဆိုမြေတိုင်ပိုင်းနဲ့ပတ်သက်လို့ကတော့ဒါစနေသားသမီးအနေနဲ့ကချစ်သူကြီးသားရှိထားရင်တော့အနေနဲ့များတော့တတိထားပြီးလို့ဒီမှာကိုယ့်ရဲ့ချစ်သူကြီးသားကဘုံတစ်ခုတနင်းငွေတွေတနင်းလာဖြစ်ရင်ပို့ပြီးတော့မှတတိထားဖို့လိုအပ်လိမ့်မယ်ဆိုလို့ကျင်တာစနေသားသမီးတယောက်လက်ရှိမှာဘူယိုကြည့်နေတဲ့စနေသားသမီးတယောက်ကိုတွဲနေတဲ့ကိုယ့်ရဲ့ချစ်သူကြီးသားကဘုံတစ်ခုတနင်းငွေတွေတနင်းလာဖြစ်မယ်အဲဒါဆိုရင်တော့လုံအပ်တတိထားဖို့လိုအပ်နေမှာတခြားနေနဲ့နေဖြစ်တဲ့စနေရင်ကာလိုတောက်ကြာလိုချက်တာဘရီအဲ့နေနဲ့နေမှာဆိုတော့ပြဿနာမရှိဘူးအဆင်ပြေနိုင်ပါတယ်ဆိုတဲ့အဖြစ်မျိုးလေးထွက်တာဖြစ်ပါတယ်ကျမ်းမာရေးပိုင်းနဲ့ပတ်သက်တာကတော့ကိုလက်အင်ကာဒါရင်နဲ့ပတ်သက်တတိထားမှာအရေးပြားနဲ့ပတ်သက်တဲ့ယောဂါတွေသို့မဟုတ်ကိုလက်အင်ကာဆိုတော့ကိုလက်အင်ကာညောင်ညာကက်ကဲဖြစ်တဲ့ပြဿနာတွေအကျော်ညောင်းတယ်ဇက်တိညောင်းတယ်ခြေောက်တွေညောင်းညာကက်ကဲဖြစ်တယ်ဆိုတော့ခြေောက်တွေညောင်းညာကက်ကဲဖြစ်ပြီးမှလူတစ်ကိုယ်လုံးကဘယ်လိုပြောမလဲနည်းနည်းဟိုအာအင်မရှိနေသလိုဖြစ်တာမျိုးတွေအဲဒီလိုပုံစံမျိုးတွေတော့ကြုံရတတ်တယ်ပေါ့နော်ဆိုတော့ဒါကတော့စနေသားသမီးအနေနဲ့ကသတိထားမယ်ချက်ဖြစ်ပါတယ်တော်တော်များများကတော့ကောင်းတဲ့ဘက်ကိုပဲသွားတာပါအဲကျွန်တော်သတိထားမယ်အကြောင်းတွေကိုပဲပြောပေးနေတယ်ဆိုတော့ကဒီဗီဒီယိုကြည့်သွားတဲ့ခါမှာကိုယ့်ကိုယ်ကောင်းတယ်ဆိုပြီးမှထင်မှတ်ပြီးတော့မှသတိလွတ်လွတ်ဖြစ်သွားမှာဆိုလို့သတိထားမယ်အပိုင်းတွေကိုပဲဥသာပေးမှပြောရဖြစ်ပါတယ်โอเคဆိုတော့အခုကတော့ကျွန်တော်ကချက်တာဘရီနဲ့စနေနဲ့ပြောပြီးသွားပြီဆိုတော့ကျွန်တော်အင်ကာကိုပြောပါပါเนาะအင်ကာကကျွန်တော်သူကတတိယကံကောင်းဆုံးနေရာမှာလိုက်တယ်ဒါပေမဲ့အင်ကာရဲ့ပြဿနာတစ်ခုကငြိမ်နေတဲ့နယ်ဆိုတော့ကာလဖြစ်နေတာအဲဒီမဟာဘုရားသာရခွေမှာကြာလို့ချင်းအင်ကာနန်လေးကအလေကောင်လေးကိုကတ်တော့တာပေါ့အဲ့တော့ကျွန်တော်တည်ငြိမ်တဲ့နယ်ဆိုတော့ကာလမှာသူကဘယ်လိုပြောရမလဲဟိုထူးထူးခြားခြားအပြောင်းလဲတွေတိတ်မရှိဘူးပုံမှန်တာမှန်ပဲကိုယ့်ရဲ့နေ့ရက်တိုင်းမှာကိုဖြတ်တန်းရတဲ့သဘောတရားလေးတွေကဟို ACC တက်တော့တက်တာပဲ ACC ဟိုတင့်တော်တဲ့အဆင်ပြေတယ်အဲဒီလိုပုံစံမျိုးလောက်လေးနေပဲများတော့မဖြတ်တန်းနေရမှာကြီးကြီးမားမားအပြောင်းလဲဖြစ်စရာကိစ္စမျိုးတိတ်မရှိဘူးကိုယ့်ရဲ့ဘဝတော့တခုခုဖြစ်သွားစရာကိစ္စမျိုးဘာမှကြီးကြီးမားမားမျိုးတွေမရှိဘူးအခက်ခဲဆိုလဲအဲ့လောက်ထိအရင်ကြီးကြီးမားမားကြီးယူစာဖွဲ့ပြီးတော့မှပြောရတော့တဲ့ပြဿနာမျိုးတိတ်မရှိဘူးပုံမှန်ပဲတာမှန်ပဲကောင်းတယ်အဆင်ပြေတယ်အဲဒီလိုမျိုးကျွန်တော်တို့တတ်မှတ်ရမယ်အနေထားလေးကိုရောက်ရှိရဖြစ်ပါတယ်အင်္ဂါသာသမီးနေနေကကောင်းတဲ့ချက်ကတော့ငွေကြေးပိုင်းမှာကျွန်တော်ပြန်ကောင်းလာမှာဆိုတော့အင်္ဂါသာသမီးနေနေကငွေကြေးပိုင်းကောင်းလာမှာဖြစ်တဲ့အတွက်ကိုယ့်ရဲ့အလောက်ကိုင်းနဲ့ဆက်ဆက်ပြီးတော့မှငွေကြေးပိုင်းဆိုင်ရာအပြင်အခက်ခဲတွေဖြစ်နေမယ်ဆိုရင်ပြန်အဆင်ပြေလာမယ်ပြန်ကောင်းမွန်လာမယ်ငွေကြေးပိုင်းအဆိုင်ရာကောင်းမွန်လာလာဆိုတော့ကိုဖြစ်ချင်တဲ့အရာလေးတွေကိုလုံးချင်တဲ့အရာလေးတွေဒါဥမာကိုကဝယ်ချင်တဲ့ပစ္စည်းလေးတွေရှိမယ်ဆိုတော့ဒါရနိုင်ရင်းရှိတယ်ဒါလိုသဘောတရားတွေသွားတာပေါ့နော်ငွေကြေးပိုင်းဆိုင်ရာအပြင်အင်္ဂါသာသမီးအနေနဲ့ကအခက်ခဲတွေနေမှာရှိနေမယ်ဆိုရင်ဒါဖြည့်ရှင်းလို့ရလာမယ်ကာလတစ်ခုကောင်းမွန်တဲ့ကာလတစ်ခုလို့ကျွန်တော်သတ်မှတ်လို့ရတာဖြစ်ပါတယ် Okay ဆိုတော့အင်္ဂါသာသမီးတွေအလောက်ကံကိုကြည့်အောင်ဆိုတော့အလောက်ကံနဲ့ပတ်သက်လို့ကလည်းသူကကောင်းတဲ့ထဲတွေမှာပါနေတယ်အလောက်ကံအပြောင်းလဲပိုင်းလုံးမယ်ဆိုလို့ရှင်မလုံးတင်သေးဘူးပုံမှန်လေးပဲလက်ရှိကိုလုံးနေတဲ့အရာလေးပဲပုံမှန်တိုင်းလေးပဲဆက်လုပ်သွားလာတာကိုအတွက်ပို့ပြီးတော့မှအဆင်ပြေတယ်အလောက်ကံဘိုင်းမှာကျတော့သူကပတ်ဝန်းကျင်နဲ့ပတ်သက်သတိထားမှာကိုလုံငန်းလောက်ကံနဲ့ပတ်ဝန်းကျင်အထင်မြင်လွဲမလာမျိုးတို့နားလည်မှုလွဲတာမျိုးတွေတို့တရားတော်နဲ့ကြားထဲမှာစိတ်ခုစရာကိစ္စလေးတွေတို့ဒါကိုယ့်ရဲ့လုံဖို့ကံမှာမိတ်ဆွေငယ်ချင်းအပေါင်းအသင်းတွေကြားမှာမထင်မှတ်ထားတဲ့ပြဿနာလေးတွေပေါ်လာတာမျိုးတွေတို့အသုံးမဟုတ်ကိုချစ်ခင်ရတဲ့သူတွေကိုတန်ရုံးနဲ့ရှိရတဲ့လူတွေနဲ့မမျှော်လင့်မဲနဲ့အထင်မြင်လွဲမခံရတာဆွဆွဲပြောဆိုခံရတာတခုခုကိုယ်တခုခုပြောခံရတာမျိုးတွေစသဖြင့်ဒီလိုသဘောတရားမျိုးတွေကြုံရတတ်တာမျိုးရှိရအဲ့တော့ကြောင့်ကိုနဲ့လုပ်ငန်းဆက်ဆက်နေတဲ့လူတွေသို့မဟုတ်ကိုယ့်ရဲ့ချစ်သူကြီးသားမိတ်ဆွေတကယ်ကြီးအပေါင်းအသင်းဆက်ဆက်နေတဲ့လူတွေ
ဒလူဟိုင်းနဲ့ပတ်သက်ရင်တော့သတိထားဖို့လိုအပ်နေပါပါမြေတားရေးပိုင်းလေးနဲ့လည်းနည်းနည်းလေးဆက်ဆက်နေတာပါနော်ဆိုတော့ကိုယ့်ရဲ့မြေတားရေးပိုင်းဆိုင်ရာနဲ့ဆက်ဆက်လုပ်လေထို့အတူပဲစကားပြောမှားမိတာမျိုးတို့တရားရောက်တဲ့အထင်မြင်လွဲမှားပြီးတော့မှနားလည်မှုလွဲသွားရတဲ့အခိုက်အတန့်မျိုးလေးတွေတို့ဒလူသဘောတရားလေးတွေများသွားပြင်ကြုံလာတတ်တာဖြစ်ပါတယ်အင်္ဂါသားသမီးအနေနဲ့ကကျတော့ तू ကအကြီးကြီးနဲ့ပတ်သက်တဲ့ကံအချင်းတွေမှာတော့ပြန်ကောင်းပါတယ်ဆိုတော့ကိုယ့်ရဲ့ထက်ကအကြီးကြီးတွေပါတယ်ဒလူငွေနဲ့ဆက်ဆက်လုပ်ရတော့ပြန်ပြီးတော့မှအဆင်ပြေပါတယ်အင်္ဂါသားသမီးအနေနဲ့ကတော့အရန်ကြီးထွေထူးမျိုးကြီးတော့သတိထားကြပြီးတော့မရှိဘူးပြတော့ပုံမှန်လေးပဲသွားနေရဆိုတော့လေတင့်တော်ပါတယ်အဆင်ပြေပါတယ်ပေါ့နော်အဲလိုမျိုးပဲကျွန်တော်ပြောရမှာပါအရန်ကြီးဆယ်လာပါတယ်တော့ကကိုယ့်အတွက်ထူးထူးခြားခြားကြီးပြောင်းနေပြီးတော့မှကောင်းမွန်သွားမယ်အကောင်းတာတော့ကောင်းတယ်ဗျာထူးထူးခြားခြားကြီးပြောင်းနေဖြစ်သွားမယ်ဆိုတော့အနေထားမျိုးတော့မဟုတ်ဘူးဟိုပုံမှန်အချိန်လေးလောက်လေးနဲ့ပဲသွားနေရဆိုတော့ဟိနော်တင့်တော်ရလို့ပဲကျွန်တော်သတ်မှတ်လို့ရတာဖြစ်ပါတယ်ကျမ်းမာရေးပိုင်းလေးမှာတော့သူကဝမ်းပိုင်းနဲ့ပတ်သက်တဲ့ပြဿနာတွေသတိထားမှာပါဗိုင်းပန်းနဲ့ဖြစ်တာအစားအသောက်နဲ့ပတ်သက်တာအစာရေးပိုင်းနဲ့ပတ်သက်တာနှလုံးအားနေတာသွေးရနေတာသွေးတကြမမှန်တာစသဖြင့်ဒလို့သဘောတရားတွေကိုများသွားပြီးကြုံရတတ်တယ်ဗျာနော်အဲ့ဒါလေးသတိထားရပါပြီโอเคဆိုတော့နောက်ဆုံးကြံနေရတော့သူကတောက်ကြဗျာဆိုတော့တောက်ကြနေတဲ့ကလည်းကောင်းညူပေးထင်မှာပါပါတယ်တောက်ကြသားသမီးတွေကတော့များသောအားဖြင့်ကောင်းမွန်လာမှာကခီးသွားလာတဲ့ပတ်သက်တဲ့ကိစ္စတွေလောကကောင်းကောင်းလာမှာပါခီးရိုက်သွားဖို့လာဖို့အတွက်ဒီသို့မဟုတ်နေဝေးအချာနဲ့ပတ်သက်တဲ့ခီးလန်းကိစ္စတွေဘာသာစကားနဲ့ပတ်သက်တဲ့ကိစ္စတွေတင်တန်းတွေပါတက်ဖို့အတွက်စားဆန်ပိုင်းစင်းစရာပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေနိုင်ငံရေးချားတွေပါကြောင်းတွေပါတွားတက်ဖို့ကိစ္စတွေသာသဖြင့်အဲ့လိုမျိုးသွားလာလှုပ်ရှားရမယ့်ကိစ္စတွေနဲ့ပတ်သက်ရင်ကောင်းတယ်တောက်ကြသားသမီးအနေနဲ့ကတော့ဆယ်လာပဲရောက်သွားတယ်ဆိုတဲ့အခါမှာACC တည်တည်ငြိမ်ငြိမ်ဖြစ်နေမယ်ဆိုတဲ့သဘောတရားတော့မပေါဘူး။ तू ဟိုပြေးပြီးပြီးဟိုသွားတည်သွား။ဟိုကတိုင်ပတ်တရားတိုင်ပတ်အဲ့လိုမျိုးဖြစ်နေမယ်အနေထားမျိုးလေးတွေများသောဖြင့်ရှိရင်အဲ့တော့တောက်ကြသားသမီးတွေကတနီယာထဲမှာပဲ AACC ထိုင်နေပြီးတော့မှနာနာနီနီနေရမယ်ဆိုရင်အခိုက်အတန့်မျိုးရောက်လာမှာမဟုတ်ဘူး။အဲဟိုလူအတွက်ပူပန်ရဒီလူအတွက်ပူပန်ရဟိုလှုပ်လဲလှုပ်ရဒီလှုပ်လဲလှုပ်ရတယ်။နည်းနည်းလေးတော့ तू ကဗျာများမယ်ထင်မှာပါတယ်။ငါတရားလို့ရင်ကောင်းမလား။ငါဟိုကလို့ရင်ကောင်းမလား။နည်းနည်းလေးတွေ့ဝေရတဲ့အပိုင်းလေးတော့ရှိတတ်တယ်။အဲဒါပေမဲ့အရင်ဆူဆူဝါးကြီးမဟုတ်နေဘူး။ကောင်းတယ်။အဆင်ပြေတယ်တင့်တော်ရလို့ကျွန်တော်သတ်မှတ်လို့ရတယ်။တောက်ကြသားသမီးအနေနဲ့ကများသောဖြစ်တော့နယ်ဝေးရချိုင်းနဲ့ပတ်တိုင်ကောင်းလာမှာဆိုတော့ဒါတောက်ကြသားသမီးတယောက်နိုင်ငံရေးချားတွေပဲသွားဖို့လုပ်နေတယ်။သူမျိုးခီးတွေပဲသွားဖို့လုပ်နေတယ်။ခီးတွေပဲထွက်ဖို့လုပ်နေတယ်။ခီးတွေပဲသွားလာပြီးမှလုပ်ရမယ့်လုပ်ငန်းတွေအားလုံးဒီဘက်ပြန်ကောင်းတယ်။ဘာသာကနဲ့ပတ်သက်တာစောစောမှာစင်းစရာပိုင်းကျောင်းပညာရေးမှန်းနဲ့ပတ်သက်တာပညာရေးနဲ့ပတ်သက်လို့ဆောင်မွေးတွေပဲဖြစ်ရမှာအားလုံးဒီဘက်အဆင်ပြေတယ်ကောင်းမွန်တယ်လို့ကျွန်တော်သတ်မှတ်ရမှာဖြစ်ပါတယ်။တောက်ကြသားသမီးအနေနဲ့ကလုံးဝမကောင်းတော့တာကမိသားစုနဲ့ပတ်သက်ရင်တော့လုံးဝမကောင်းဘူးမြ။မိသားစုနဲ့အတူနေတဲ့သူတွေမှာဆိုရင်တော့တောက်ကြသားသမီးတွေကလုံးဝသတိထားဖို့လိုအပ်နေမှာ။အဲမိသားစုနဲ့အတူနေရဆိုတော့ဥမာမိသားအဖေမိန်းကြီးကိုမောင်နှမတွေနဲ့ပြဿနာလေးဒီစကားကထောက်ဆောက်လေးတွေအဆင်မပြေတာဖြစ်တာမျိုးတွေတို့ကိုယ့်တဲ့လူကြီးတွေပေါ့နော်။များသောဖြင့်အဖေမိန်းဦးလေးသာသဖြင့်ဒါမျိုးတွေနဲ့ဆက်ဆက်လို့နည်းနည်းကတိကောက်ဖြစ်ရတဲ့အပိုင်းလေးတွေတို့ဒလိုလေးတွေများသွားပြီးကြုံလာတတ်တယ်မိသားစုနဲ့တော့နည်းနည်းလေးကင်းကွာဒလိုလေးတော့ဖြစ်သွားမှဖြစ်တဲ့အတွက်မိသားစုနဲ့ဝေးကွာနေရတဲ့သူတွေကတော့ပိုကောင်းတယ်မိသားစုနဲ့အတူရှိနေတဲ့မိတ်ဆွေတွေသို့မဟုတ်မိသားစုရဲ့လုပ်ငန်းတွေကိုဦးဆောင်ပေးမှလုပ်နေတဲ့လူတွေဒလိုတွေမှာဆိုရင်တော့နည်းနည်းလေးအာရုံနောက်ဆက်ကိစ္စတွေတော့များသွားပြီးဖြစ်လာတာမျိုးလေးတွေကြုံရတတ်ပါတယ်အလောက်ကမှလည်းပတ်သက်တာတော့ကောင်းတဲ့ထင်မှာပါနေမှာဆိုတော့လုပ်ငန်းကလည်းအားကောင်းလာမယ်ဆိုတော့လုပ်ငန်းတွေလည်းလုပ်နေရမယ်နာနေနေဖြစ်ကြတဲ့အခိုက်အတန့်မျိုးကြီးအရင်ကြီးမရှိဘူးအလောက်ကနေပတ်သက်တာကောင်းတာဆိုလုပ်ငန်းတွေပါစားဖို့အတွက်ဒီလုပ်တွေပါရှာနေတဲ့အလုပ်ရမယ်ဆက်သဖြင့်ဒလူသဘောတရားတွေများသွားဖြစ်တော့သွားပါတယ်တောက်ကြသားမင်းကြီးငွေကြေးပိုင်းကိုကြည့်မယ်ဆိုတော့သူကနည်းနည်းလေးတော့အားနေတာဗျာသူကပတ်စံဝင်ငွေနဲ့ထွက်ငွေနဲ့ပဲတင်မလားဝင်လဲထွက်လာဝင်လဲထွက်လာအဲ့လိုပုံစံကိုဖြစ်နေမှာပုံစံဆိုတော့တောက်ကြသားသမီးတွေကငွေကြေးပိုင်းဆိုင်ရာအားဖြင့်ကတော့ဝင်ငွေနဲ့ထွက်ငွေနဲ့မမျှတာမျိုးလေးတွေတော့အနေနဲ့များဖြစ်တတ်တယ်ဒါပေမဲ့စိုးစိုးဝါးကြီးမဟုတ်ဘူးငွေကြေးကန်လဲသူကလည်းသူကောင်းတဲ့ထဲမှာပါပြီးသားဆိုတော့ငွေကြေးပိုင်းဆိုင်ရာအားဖြင့်လည်းအနေနဲ့များတော့သူနဲ့သူတို့ကလိပ်ပတ်လဲပြီးတော့မှအဆင်ပြေနေမယ်လို့တော့ကျွန်တော်တို့သတ်မှတ်လို့ရမှာဖြစ်ပါတယ်။တောက်ကြသားသမီးတွေရဲ့မြေတားရေးနဲ့ပတ်သက်တဲ့ကံအချင်းကိုကြည့်မယ်ဆိုလို့ရှင်တော့သူကအနေဝေးတာမျိုးဖြစ်တတ်တယ်။ဆိုတော့နှစ်ယောက်သားချစ်တူကြီးသားတွေအကြားနည်းနည်းလေးကင်းကွာနေတာဝေးကွာနေတာခွဲခွာနေရတာမျိုးလေးတွေအနေဝေးနေတာမျိုးလေးတွေဒါချစ်တူကြီးသားမရှိတဲ့သူတွေဆိုလို့ရှင်တဲ့ချစ်တူကြီးသားမရနိုင်သေးဘူးဒီလိုမျိုးသဘောတရားတွေများသောဖြစ်ပါပါတယ်။မြေတားရေးကံကတော့အရင်ဆူဆူဝိုင်းဖြစ်နေတဲ့သဘောတရားမှာတော့မပါပါဘူး။ကောင်းယူပြီးတယ်မပါပါတယ်။ကျမ်းပိုင်ပိုင်းနဲ့ဆက်သက်လို့ကကြတော့တောက်ကြသားသမီးအနေနဲ့ကအမျိုးသမီးနဲ့ပတ်သက်တဲ့ပြဿနာတွေသတိထားမှာ1 by by C1 နဲ့ပတ်သက်တာအမျိုးသမီးနဲ့ပတ်သက်တာအားနေသူဖြစ်တာမျိုးတွေခေါင်းကောက်ကဖြစ်တာမျိုးတွေဒါမျိုးတွေတော့ဖြစ်တတ်ပါတယ်။အရေးစိုးစိုးဝိုင်းတော့မရှိပါဘူးဆိုတော့တောက်ကြသားသမီးလည်းကောင်းညွှန်ပေးပါရစေเนาะအဲကျွန်တော်ရှက်ပြောသွားတဲ့ဟာလေးတွေနည်းနည်းလေးသတိထားပေးပြီးတော့ရှင်းဆက်မယ်ဆိုလို့ရှိရင်အဆင်ပြေပြီးသားပါเนาะโอเคဆိုတော့အခုမျှဝေပေးသွားတာကဒီအင်္ဂါကြာတာပရိတောက်ကြဆက်နေဆက်သဖြင့်ဒီဆယ်လာပိုင်းဆိုကာလာတွင်းမှာကံကောင်းတဲ့နေ့နဲ့၄ခုအကြောင်းကိုကျွန်တော်ဆက်ဆက်ပြီးတော့ပြပြပေးသွားတာဖြစ်ပါတယ်ခင်ဗျာကျွန်တော်ပြပြပေးသွားတဲ့အကြောင်းလေးတွေကမိတ်ဆွေတို့အဆင်ပြေမယ်လို့ကျွန်တော်ယုံကြည်တယ်မိတ်ဆွေတို့ကလည်းတထောင်တနေရာနေအထောက်ပံ့ရမယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာအားလုံးကျေးဇူးများတင်ပါတယ်တားရပိုင်နေဒီ page ကဆရာနေဒီဖြစ်ပါတယ်ခင်ဗျာ